ပရိသတ် ကြီး တို့ အားလုံး ပဲ မင်္ဂလာ ပါ Cele Insider က နေ ကြိုဆို လိုက် ပါတယ် ပရိသတ် ကြီး တို့ ရေ ဝင်းမုံ ရွှေကြီး က တော့ ပြည်သူ ချစ် model တရုတ်ဆောင် တယောက် ပဲ ဖြစ် ပါတယ် သူမရဲ့ ချစ် စရာ ကောင်း တဲ့ အမှုရာ တွေ ကြောင့် လူကြိုက် များ ချ ပြီး တော့ ချစ် စနိုး နဲ့ တော့ သူမကို kick kick လို့ ခေါ် ကြ ပါတယ် ဝင်းမုံ ရွှေကြီး က တော့ 1988 ခုနှစ် မှာ မွေး ဖွား ခဲ့ တာ ဖြစ် ပြီး တော့ မင်းသမီး ဖွဖွင်း နဲ့ လည်း တဝမ်း ခွဲ တော်ဆက် ပါတယ် တချို့တွေကတော့ဝင်းမုံရွှေကြီးနဲ့ဖွဖွေးကအဖေတူအမေကွဲတွေလို့ပြောကြပါတယ်ဒီလိုထင်ရအောင်လဲနှစ်ယောက်သားကစကားပြောဆိုရမျိုးဟီးနီးရှိတာမျိုးလည်းမရှိပါဘူးညစ်တိုင်းလဲအကယ်ဒမီတွေပြိုင်နေကြတာပါ၂000ကိုကူနှစ်မှာတော့ဝင်းမုံရွှေကြီးတယောက်ကကြော်ညာရီစရိုက်ခဲ့ပြီးတော့သူမပထမဆုံးရိုက်ကူးတဲ့စကားကတော့အောင်ရင်လင်းနဲ့တွဲဖက်သေးဦးဆောင်ခဲ့ရတယ်ဘာဘီအယုတ်ကလေးဆိုတဲ့ကားပါ လက်ရှိမှာတော့သူမကဗီဒီယိုဆက်ကားပေါင်း40ကျော်ရိုက်ကူးပြီးဖြစ်ပြီးတော့ရန်ကုန်မြို့မှာရှိတဲ့ကြော်ညာဘုတ်ရဲ့ထက်ဝက်လောက်ကလည်းဝင်းမုံရွှေကြီးရဲ့ကြော်ညာတွေနေရာယူထားတာပါဝင်းမုံရွှေကြီးကဘန်ကောက်မှာမန္တလေးသို့ထိုင်းမြန်မာချစ်ကြီးရဲ့စကားနဲ့ဇာတိမြေဂျပန်မြန်မာချစ်ကြီးတိန်တွေပေါ်ကပန်းစကားကိုလည်းရိုက်ကူးခဲ့ပြီးတော့တခြားချစ်ကြီးရဲ့ကားတွေလည်းဆက်ရိုက်ဖို့စီစဉ်
့အလေးချိန်ကလည်းတရတပေါင်းရှိပါတယ်အခုတော့လက်လဲလက်ထပ်ပြီးတော့ပါပြီအချိန်ရင်းမှဆိုရင်တော့ဝင်းမုံရွှေကြီးကဆန်းဆန်းခန့်လိုက်နေပဲတည်ထွက်ခဲ့ပူပြီးတော့နှစ်ယောက်သားကအကြောင်းအမျိုးမျိုးကြောင့်လမ်းခွဲပြီးတဲ့အခါမှာလဲနှစ်ယောက်လုံးကအချိန်ရင်းတည်နေဆက်မထွက်ကြတော့တာပါဆန်းဆန်းခန့်လိုက်ဆိုရင်လဲတည်မထွက်လာလိုက်တာအခုကျမှမြူလင်းကူကူနဲ့တည်ထထွက်လာတာပါဝမ်မုံရွှေကြီးကတော့အမှုပညာအတိုင်းဝိုင်းတွေကသူတွေနဲ့တည်င်းမထွက်ခဲ့ပေမယ့်နိုင်ငံရေးယာတူကြီးခရိုနီတွေရဲ့သားတွေနဲ့ကတော့တည်င်းနေထွက်တတ်ပါတယ်အခုဆိုရင်လေတခြားမင်းသမီးတွေစိုးအောင်နေချိန်မှာပဲအားကြမခံပဲ I said yes ဆိုပြီးတော့ချစ်သူက propose လုပ်ထားတဲ့ပုံလေးတွေထပ်တင်လိုက်ပါတယ်နောက်တော့ pre wedding ပုံလေးတွေပါတင်လာပြီးတော့ရေခဲတောင်ထီပါမင်္ဂလာတက်ဆောင်ခဲ့တာပါဒီလိုမျိုးငွေကုန်ကြေးချများတဲ့မင်္ဂလာပွဲကိုလုပ်နိုင်တာကလည်းချစ်သူဖြစ်သူကကြည်ကြည်တက်ချမ်းသာလိုပါပဲဝင်းမောင်ရွှေကြီးရဲ့အမျိုးသားကတော့မိုးဆက်ဝိုင်းရဲ့အကူနိုင်ဖြိုးကျော်ပါနိုင်ဖြိုးကျော်ကတော့ခရိုနီတထေးစည်ရင်းဝင်တယောက်ဖြစ်ပြီးတော့မြန်မာနိုင်ငံမှာပွဲရပြီးတာနဲ့အမေရိကမှာကျောင်းသွားတက်ပြီးတော့ကမ္ဘာထိပ်တန်းစည်ရင်းဝင်လူစီပါကလီမာဥပဒေဘာသာရပ်တွေတည်ယူခဲ့ပါတယ်အဲ့ဒီကျောင်းကတော့တကယ်ကိုဒိတ်တိတ်ကျဲနိုဘယ်ဆုရှင်တွေတက်ခဲ့တဲ့ကျောင်းပါပြီးတော့သူကအမေရိကမှာရှိတဲ့မြန်မာနိုင်ငံစတော့ဈေးကွက်မှာယင်းနှီးမြုပ်နှံမှုအများဆုံး9ရောင်မြောက်ပါသူယင်းနှီးမြုပ်နှံတာတွေကတော့နှီးပညာပိုင်းတွေပါနိုင်ဖြိုးကျော်ကမင်းအောင်လိုင်းတို့နဲ့လည်းအဆက်အသွယ်ရှိပြီးတော့မင်းအောင်လိုင်းရဲ့သမီးခင်တီရီမွန်နဲ့လည်းစီးပွားရေးတွေတွဲလုပ်ပါတယ်အမေရိကန်အပြင်တရုတ်ဂျပန်စင်ကာပူတွေမှာလည်းနိုင်ဖြိုးကျော်ကဒေါ်လာတန်းနဲ့ချီကိုယင်းနှီးမြုပ်နှံထားတာပါနိုင်ဖြိုးကျော်ကအမေရိကကလူကုန်ထန်နေနေတဲ့ရပ်ကွက်မှာလဲအိမ်နေတိုက်တွေခုနှစ်လုံးမကဝယ်ထားပါတယ်။စမိုင်းတို့ချမ်းသာတာလောက်ကတော့နိုင်ဖြိုးကျော်တို့ကတနာပါသေးတယ်။ဒါပေမဲ့လေသူကတော့အေးအေးဆေးဆေးပဲနေတတ်လို့လူတွေကလည်းသူ့ကိုသတိမထားမိကြတာပါ။